မင်္ဂလာပါရှင်ခုချိန်ကစားပြီးဇလင်သတင်းဌာနရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ဓာတ်တ ണിത് သေမော့ပြက်လေလာရေးရင်ငုတ်သေမော့ပေါ်ပါသွားတဲ့သူအားလုံးတေးဆုံးတဲ့သတင်းကိုပထမဆုံးတင်ဆက်ပေးပါမယ်။ဓာတ်တ ണിത് သေမော့ပြက်လေလာရေးခရီးစဉ်ရင်ငုတ်သေမော့ပေါ်လိုက်ပါသွားတဲ့သူ၅ဦးစလုံးတေးဆုံးသွားပြီလို့အမေရိကန်ကန်ဂျီဆောင်တက်ဖွဲ့ကသတင်းထုတ်ပြန်ပါ တိတ်တန်ရေငုပ်သင်္ဘောကအပြက်စီပိုင်စာတွေကိုဒန်တနစ်သင်္ဘောပြက်ဦးပိုင်းပေ1600ခန့်အကွာမှာရှာတွေ့ခဲ့ကြောင်းအမေရိကန်ရတက်ပို့ချုပ်မောက်ဂါရကအတည်ပြုခဲ့ပါတယ်။အလောင်းဝင်ဆဲယူလို့ရမရဆိုတာတော့အခုထိအတည်မပြုနိုင်သေးဘူးလို့သူကထပ်ပြောပါဗာတယ်။ဒန်တနစ်သင်္ဘောပြက်စူဇန်လီလာရေခရီးထွက်လာတဲ့အထက်ပါရေငုပ်သင်္ဘောဟာဒနင်းကနွေလေးကအတ္တလန်တိတ်သမုတ်တရာရဲ့ကိုငုပ်သွားပြီး ကျွန် ಾಯಿ ခွဲခန့်အကြာမအဆက်အသွယ်ပြတ်တောက်ပျောက်ဆုံးခဲ့တာပါ။ရင်ငုတ်တင်မောနဲ့အဆက်အသွယ်ပြတ်တောက်သွားပြီးနောက်ပိုင်းရှာဖွေကယ်ဆယ်ရေးလုပ်ငန်းကိုအကြီးအကျယ်လှုံဆောင်းခဲ့ကြပြီးအစိုးရဖွဲ့ရည်တင်မကဘုတ်ကလေးကဖွဲ့ရည်ပါပူပေါင်းပါဝင်ခဲ့ကြပါတယ်။တိတ်တန်းရင်ငုတ်တင်မောပေါ်ပါသွားတဲ့သူငါဦးကအသက်58နှစ်ဘီတိန်စပဝီတမာစူဇန်ရှာဖွေသူဟာမီဒ်ဟာတင် ပါကစ ok ok ္စတန်စစ်ပွားရေးသမားရှာဇာဒာဒေါဝုတ်နဲ့တူတာဆူလ်မန်ဒေါဝုတ်ပြင်တိဆူဆန်လီလာသူအသက်68နှစ်ရင်ငုတ်တမားပေါလ်အိုနာရီနဂျီအိုလေးရင်ငုတ်တင်ဘော်ခီးစင်စီစီနဲ့အိုးရှင်ဂိတ်ခီးသွဲလုပ်ငန်းကုမ္ပဏီအမှုဆောင်အရာရှိချုပ်စတော့တန်ရပ်စတော့ဖြစ်ပါတယ်ရင်ငုတ်တင်မောပေါ်빠ထားတဲ့သူတွေတဲမှာအသက်၄၈နှစ်သူ့အဖေ 샤자다도우크네အတူလိ are, ne, ka, e ka, ုက်ပါသွ ato, ja hi hi. Hi, ro, ာ ay, းတဲ့အသက်16နှစ်ဆူလ်မန်ဒိုဂိုကအသက်အငယ်ဆုံးဖြစ်ပါတယ်ဆူလ်မန်ဒိုဂိုကစကော့တလာဂလက်စကိုမြို့စတ ्रेस ကလိုက်တက်ကတော့ပထမနှစ်ကြောင်တာဖြစ်ပြီးသူ့အဖေ샤자다ဒို우ကကတော့ပါကစ္စတန်ရဲ့အချမ်းသာဆုံးမိသားစုဝင်တစ်ယောက်ဖြစ်ပါတယ် ရှာဇာဒာဟာပါကစ္စတန်ကကြီးမားတဲ့တပ်မြင့်ဩဇာကုမ္ပဏီ Engro Corporation ရဲ့ဒုဥက္ကဋ္ဌဖြစ်ပြီးမိသားစုနဲ့အတူလန်ဒန်အရှိတောင်ပိုင်းမှာအခြေချနေထိုင်နေသူတစ်ယောက်ဖြစ်ပါတယ်။နာမည်ကျော်တိုက်တနိတ်သင်္ဘောပျက်ကြီးကိုအနိကတ်လေလာဖို့ဒီခီးစရဲ့အတွက်အမေရိကန်ဒေါ်လာ2,500ယူပြီး Ocean Gate Company ကအစီအစဉ်ခေတာပါ။ อีลอมแมกเน่ซูกาบัตโตละหวยโทตะโบตบอตูရะตะเต็งကိုဆက်လက်တင်ဆက်ပေးပါအောင်မေ27ရာစုဤပညာလောကရဲ့ထိတ်တန့်ဥサートူอีลอมแมกเน่แมกซูกาบัตโตละหวยโทตะโบตบอตูငေးလိုက်ပြီလို့နိုင်ငံတကာသတင်းຫນွေရဲ့ဖော်ပြချက်အရတည်ရပါတယ် တန်စကာခတ်ထားတဲ့ဂျိုဝိုင်းတဲ့အချင်းချင်းလက်ဝှေ့ထိုးသတ်ကြဖို့သဘောတူခဲ့တာဖြစ်တယ်လို့နိုင်ငံတကာသတင်းဌာနကြီးတချို့မှဖော်ပြထားတာတွေလည်းရှိပါတယ်။ Elon Musk က Facebook တီထောင်သူ Mark Zuckerberg နဲ့ဂျိုဝိုင်းတဲ့ထိုးသတ်ဖို့အကြောင်းပြောတဲ့ post ကိုသူ့ရဲ့ social media platform Twitter ပေါ်မှာတင်ထားခဲ့တာဖြစ်ပါတယ်။ ကပ္ပလူတုံးအများဆုံးဆိုရှယ်မီဒီယာ Facebook နဲ့ Instagram တီထောင်းသူ Max Zuckerberg ကလည်း Space Expansion Max ရဲ့ post ကိုတုံ့ပြန်တဲ့အနေနဲ့ငှကိုဒီနေရာပို့ပါဆိုတဲ့စာရက်နဲ့ Elon Max ရဲ့ post ကို screenshot ရိုက်ပြီး social media ပေါ်ပြန့်တင်ခဲ့တာဖြစ်ပါတယ် Facebook တီထောင်းသူ Max Zuckerberg က ကိုခံပြင်းညာ MMA အကစားလေးချင်းလိုက်စားနေကြတာဖြစ်ပြီးမကြသေးမီကမှကျော့ဂျစ်ဆူပြိုင်ပွဲတွင်မှအနိုင်ရရှိခဲ့လို့ခပတ်နက်ကိုလောလောလလတ်ရရှိထားသူလို့တီးရပါတယ်။တစသဲမှာပဲချင်းဖိုက်တာဂျက်ဆော့ဗန်ရဲ့ပထမဆုံး UFC ပွဲကိုလာမဲရက်မှာထိုးသက်တော့မယ့်အကြောင်းတင်ဆက်ပေးပါမယ်။ ချင်းဖိုက်တာဂျော့စဝန်ဟာဇာဂတ်စ်နဲ့ဇွန်လ24ရက်ညစနေနေ့အချိန်တွင် UFC Fight Night မှာထိုးတိုက်ရတော့မှာဖြစ်ပါတယ်။အဲ့ဒီပွဲအတွက်ဂျော့စဝန်ဟာအမေရိကန်ဖလော်ရီဒါပြည်နယ်ဂျက်ကဆန်ဗီးလ်မြို့ကိုရောက်ရှိနေပါပြီ။အបအစည်တမ်းမီမြန်မာပြည်နယ်ပွားဂျော့စဝန်ဟာအသက်22နှစ်အရွယ်ဖိုက်တာတအိုးဖြစ်ပြီး7နှစ်သားက래က US ကိုရရှိခဲ့သူပါပြီးခဲ့တဲ့2022ခုနှစ် December 18ရက်နေ့က UFC Fight Pass Fury FC မှာ data တွေနံပါတ်1နဘန်တိုက်ခိုက်ရေးတမမက်လင်းဆိုသူကိုလေအနံ့ယူရွှေခပတ်လွဲပြောင်းရရှိခဲ့သူပါ vanha တိုက်ခိုက်ရေလောကကိုဝင်ရောက်လာခဲ့တာတနှစ်တာတော်အတွေ့အများပဲအံ့ဩစရာကောင်းလောက်အောင် ပရိတ်သတ်အကြိုက်အထင်ကြီးမှုတွေကိုပြတ်တသွားနိုင်ခဲ့ပြီးလက်ရှိကမ္ဘာတိုက်ခတ်ရေလောကမှာလူစိတ်ဝင်စားမှုအများဆုံးဖြစ်တဲ့ UFC မှာပါဝင်ထொတ်သက်ခွင့်ရတဲ့မြန်မာပရမတ်စုံဖိုက်တာလေးတဦးဖြစ်လာခဲ့တာပါ ကြသောဝန်ဟာ UFC Fight Pass 30 FC မှာချန်ပီယံဖြစ်ပြီးနောက် UFC နဲ့လက်တွဲခဲ့ခြင်းဖြစ်ပြီးမြန်မာနိုင်ငံမှာပရမစုံကပတ်ထိပ်တီး Promotion UFC မှာထိုးတက်ခွင့်ရတဲ့အဖြစ်မှတ်တမ်းဝင်တော့မှာလည်းဖြစ်ပါတယ်ဒီပွဲကို Channel Plus မြန်မာ FG ကတိုက်ရိုက်ထုတ်လွှင့်ပြသသွားမှာဖြစ်ပါတယ် ZRA ကအတိတ်အတမှခေါ်ယူက တတ္တသည့်ဆူဆောင်းနေလို့ဒေတာခံတွေကြောက်ရွံ့နေတဲ့တည်င်းကိုနောက်ဆုံးတည်င်းအအနေနဲ့တင်ဆက်ပေးသွားပါမယ်။ချင်းပြင်းနဲ့ဒီရိန်မြုံနဲ့တုံရှဲချိရွာမှာ ZRA အရှိပိုင်းတိုင်းကအတင်းအတ္တမတတ္တသည့်ဆူဆောင်းတယ်လို့ဒေတာခံတွေထံကတဆင့်တည်င်းရရှိပါရယ်။ zra အရှိပိုင်တိုင်းကတောင်စီရကျွာကနေတတတိနှစ်ဦးပို့လာဖို့အကြောင်းကြားပေမဲ့စိတ်ပါဝင်စားသူမရှိတာကြောင့်ဇူလ၁6ရက်တွင်၎င်းတို့အဖွဲကိုယ်တိုင်းယွာသေးဝင်လာပြီးယွာသား6ဦးကိုအတင်းအဓမ္မခေါ်ဆောင်သွားတယ်လို့တီးရပါရယ်တတတိပို့ဖို့ပြောတာတည်တည်ချင်းသူတို့အစခံမှာသွားညှိနှိုင်းတဲ့မရဘူးယွာသေးကလူငယ်တွေလည်းသွားချင်တဲ့သူမရှိတော့မဲလိုက်ဖို့ဆီစဉ်ကြတယ် အဲ့ဒီကြားထဲမှာသူတို့ကယွာတဲ့ရောက်လာပြီး26နှစ်အောက်လူငယ်၅ဦးနဲ့အသက်ပြည့်တဲ့လူငယ်2ဦးကိုအတဲအတ္တမခေါ်ဆောင်သွားတယ်လို့ဒေတာခန့်တဦးကပြောပါတယ်။အင်ချေတရခန့်ရှိတုံဆရာကြက်ရွာဟာမနီပူရ်မြေရဲ့အထက်မှာတည်ရှိပြီးအခုလို ZRA အရှိပိုင်တိုင်းကတတသစ်စုဆောင်းမှုမှာတုံဆရာယွာ2ရဲမဟုတ်ပဲသူထားယွာမှ၈ဦးထာလမောင်းယွာတင်မ2ဦး ထ almual yu a hma nnu u do le ate adama kho saung twa chin kha ya de lo so ba de zra lo ya jao de ta khan pye tu mya jao ywet ngo jwe nei ja bi ku nyi ketin me tu myo len saung sa nei ja jao de ta khan ta rin yet won si ga ti ya ba de ဇေလင်ရုတ်သားရဲ့ဒီခေတ်နောက်ဆုံးရသတင်းတွေကိုတင်ဆက်လုပ်ပြပါပြီ။တောတာရှင်ပရိသက်ပေါင်းစိညာနာရှင်ဘေကနဲ့ ꀧ ဝဲကြပါစေလို့စန္ဒပြုဆုတောင်းပေးလိုက်ရပါတယ်။